အလုံးမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျမတို့ channel ကနေတင်ဆက်ပေးမှာကတော့စစ်ကောင်းဆောင်ကတပ်တန်း6လထပ်တိုးကအာဏာဆက်ယူမည်ကိုပေါ်ကြောက်စင်ပါဝင်စစ်တပ်တိုင်းဝန်ကမလိုလားတော့ကြောင်းတပ်တွင်းသတင်းများပြောဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါစစ်ကောင်းဆောင်ပေါ်ကြောက်မှုကြီးမင်းအောင်လိုင်ကနိုင်ငံတော်အာဏာကိုထပ်မံ၍6လတပ်တန်းတို့ကဆက်လက်တာဝန်ယူမည်ကိုပေါ်ကြောက်စင်ရှိသည့်စစ်တပ်ထိပ်ပိုင်းကောင်းဆောင်ချုပ်ပါဝင်စစ်တပ်တိုင်းဝန်ကမလိုလားတော့သည့်အခြေအနေဖြစ်ပေါ်နေကြောင်းတပ်တွင်းသတင်းများထံကနေသိရပါတယ်ပေါ်ကြောင့်မူချင်းမြောင်းလိုင်းဦးဆောင်တဲ့နာဆာကစစ်ကောင်စီလက်ထက်မှာတမတော်မှာထိခိုက်ကြဆုံမှုများပြပြီးအဖက်ဖက်မှာယူရင်းချိနဲ့လာနေခြင်းဒိုင်းမြစ်စည်းပွားရေးကြီးကြပ်ကြဆင်ခြင်းနဲ့နိုင်ငံတကာရေးယူပိတ်ဆို့မှုများကြောင့်စစ်တပ်ထိပ်ပိုင်းကောင်ဆောင်များအကျိုးစီးပွားများအကြီးအကျယ်ထိခိုက်မှုများဖြစ်နေသည့်အတွက်ပေါ်ကြောင့်ဗိုလ်မှူးချုပ်အဆင့်များပါဝင်ထိပ်ပိုင်းကောင်ဆောင်များနဲ့တက်အတိုင်းဝန်ကစစ်ကောင်ဆောင်ဆက်လက်တာဝန်မျိုးကိုမလိုလားတော့ကြောင်းသိရပါတယ်တပ်တန်းတိုးယူနေလဲထူးထူးခြားခြားပြောင်းလဲတာမျိုးမရှိအောက်ခြေစစ်တွေရောတက်ထဲရောသတင်းဖုံးဖိပြီးထားလို့သာတော်ထိန်နေရတယ်ကြက်ပြက်သားသားလှုပ်ဆောင်တော့မရှိတော့လဲရငယ်သားတွေကတိတ်မကြိုက်ကြတော့ဘူးအားမရကြဘူးနောက်ပို့ဆိုတာကတက်ကကောင်းဆောင်ချွဲစီးပွားရေးလုပ်ငန်းတွေပိတ်ခင်ရတော့မကြည့်ကြတော့ဘူးနေပြီးတော့ရှိစစ်တဲ့ထိပ်ပိုင်းကောင်းဆောင်များနဲ့နီးစပ်သူကပြောပါတယ်စစ်တဲ့အာဏာသိမ်းပြီးနောက်ပေါ်ပေါက်လာသည့်လက်နက်ကင်တော်လှန်မှုများကိုနှိမ်နှင်းရင်စစ်ကောင်စီကပြည်နယ်နှစ်တိုင်းခုနှစ်ခုမှမြို့နယ်ပေါင်း38ခုကိုစရုပ်ချုပ်ရေးကြီးညာကထိုးစစ်ဆင်ခြင်းလူစုလိုက်ပြုံလိုက်တပ်ဖြတ်ခြင်းကြည်ရများကိုလူရဲမိရှုခြင်းစသည့်အကြမ်းဖက်မှုနီလန်ပေါင်းစုံအသုံးပြုခဲ့တော်လဲဒေသခြေပြူတော်လိုင်းတပ်ဖွဲ့များအပြင်းထန်ခုခံမှုကြောင့်နည်းမြေဆုံးမှုမရပဲဖြစ်နေပါတယ်ထို့အပြင်စစ်စင်ရေးများ၌စစ်တပ်များကြာဆုံးများပြခြင်းတန်ရာရသူထွက်ပြေးသူများပြနေခြင်းအင်အားယွန်းနေနေသည့်ကြားမှာစစ်ကောင်စီကပြည်နယ်နှစ်တိုင်းများ၌နေရာဆုံးစစ်မျက်နှာဖွင့်ခြင်းစီမံကန့်ကွက်မှုညံပြင်းသည့်ဆိုကဒုတိယဗိုလ်ချုပ်ကြီးအဆင့်ကာဆာထမှုများဗိုလ်ချုပ်အဆင့်စစ်တိုင်းမှုများကိုထင်သလိုရာထူးပြုတ်ပြောင်းရွှေ့ခြင်းများပြုလုပ်နေသည့်စစ်ကောင်ဆောင်၏လိုရပေါ်တက်တိုင်းဝိုင်းကစိတ်ပြနေကြခြင်းဖြစ်ပါရင်သူကတနေရာတဲကိုလည်းနေမြေဆွမှုမှုရအောင်တေချာမတိုက်ပဲနေရာဆုံးစစ်မျက်နှာတွေဖွင့်နေတာအင်အားမရှိရကြကအတင်းကိုထိုးစစ်ဆင်ခိုင်းနေရကအောက်ကလူတွေကိုဒေသတွင်နဲ့ပို့တယ်လို့ဖြစ်နေတည်ကြတဲ့တိုင်းမှုတွေညံပြင်းနေဆိုပြီးဖြုတ်တာပြောင်းတာတွေလို့တော့ပို့ချုပ်အစင်ကဆာလို့ဘုံမှုချုပ်ဘုံမှုကြီးကနေအကြက်စစ်တဲတွေအထိလက်ရှိကာချုပ်ကိုမလို့ကျင်ကြတော့ဘာတခုမှတည်တည်ကြကြလုံးမပြနိုင်တဲ့အတွက်သူဆက်လောက်တာမလို့ကျင်တော့ဘူးသူကိုတက်ထဲမှာတော်တော်ချင်းနေပြီဟုနေပြည်တော်ရှိစစ်ဘက်တရင်မြက်ကဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးမှာစစ်ကောင်းဆောင်ဘုံချုပ်မှုကြီးမင်းအောင်လိုင်ကတိုင်းပြည်တည်ငြိမ်တဲ့လုံခြုံရေးဆောင်ရွက်ကိစ္စများရှိနေသည့်အတွက်နောက်ထပ်အာဏာတပ်တွင်ရဲ့ပြင်ဆင်မှုမျိုးကိုအရေးအမွေထက်သွင်းပြောကြားခဲ့ပါတယ်စစ်ကောင်းစီသည်ရခုရပိုင်းတွင်၎င်းတို့အာဏာတပ်တန်းကို6နှစ်ထက်တွင်ရဲ့ပြင်ဆင်နေချိန်မှာစစ်တပ်နှင့်ရဲတပ်ဖွဲ့မှထိုက်တန်းရရှိကြီးချို့ကိုရာထူးပြောင်းလဲများပြုလုပ်ခဲ့ပြီးလူပေါင်း300ကျော်ကိုရဲဖက်ဌာနများသို့ပြောင်းရွှေ့ခံတာမှုများပြုလုပ်ခဲ့ကြောင်းသိရပါတယ်။ကိုကျော်မှုကြီးမြောင်းလိုင်ဦးဆောင်သည့်စစ်ကောင်စီမှာ2021ခုနှစ်ဖေဖော်ဝါရီလကအာဏာသိမ်းပြီးနောက် 2008 ဖွဲ့စည်းပုံမှအရေးပေါ်ကာလဆန်ပြဋ္ဌာန်းချက်ဥပဒေပုံမှ425ကိုအသုံးပြုပြီးတနစ်တက်တန်းတုံမှု2ကြိမ်ပြုလုပ်ခဲ့တယ်။2023ခုနှစ်ဇန်နဝါရီလ31ရက်နေ့မှာတိုင်းပြည်မှာတာမတ်ချင်းနေမဟုတ်သေးဘူးဆိုက6လတက်တန်းထပ်မံတုံ့ပြန်ခဲ့ပြီးလက်ရှိမှာ၎င်းတို့အာဏာတက်တန်းကိုထပ်မံတုံ့ပြန်ပြင်ဆင်နေကြောင်းသိရပါတယ်ရှင်။တရင်ကြောင့်ရလီကဒီလောက်ပါမယ်ရှင်။နားဆင်ရပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချမ်းမြေကြပါစေရှင်။